နတ်ကိုခွေတာနဲ့နတ်အကူကြီးယူတာနဲ့တခြားစီရောထွေးပြီးတော့အဲ့ဒါနတ်ကိုခွေတာတွေကိုအပြစ်တင်ရုံနဲ့အပြစ်တင်ပြီးတော့ဒီနတ်ကိုမေတ္တာပို့တာတွေရောအမြတ်ဝေတာတွေရောဒါတွေပါပုတ်ခတ်ပြီးတော့မပြောသင့်ဘူးပေါ့ကိုခွေတာကကိုခွေတာကတော့ဗုဒ္ဓဘာသာရှင်အနေနဲ့ဆရာတရားတန်ခါပဲကိုခွေရမှာပေါ့ကိုခွေတာနဲ့ခဏကမိတ်ဆွေတွေကတခြားစီပဲလေအဲ့တော့ဒီမှာကြည့်ယန္တိဒဗုဒ္ဓာနိသမဂတာနိဘုံမာတိဝါယန္တိဝါအတ္တလက်ခေဆိုတော့ဒီဘုံမာရှိတဲ့နတ်ပဲဖြစ်ဖြစ်ကောင်းရင်မာနေတဲ့နတ်ပဲဖြစ်ဖြစ်ဟောဒီနေရာဌာနရောက်ရှိနေကြတဲ့နတ်တွေအားလုံးနဲ့တပ်ပေဝဘုဒ္ဓသုက္ကနာဘုံအဲ့ဒီရောက်ရှိနေကြတဲ့နတ်တွေအားလုံးဟာဝါမျက်ဝါသာဖြစ်ကြပါသည်ဒီစကားလေးကအရှိဥစ္စာစပြီးတော့ပြောတယ်။ဟုတ်တယ်လေ။အနေတွေကိုအကာအွယ်ပြုဖို့ရအတွက်သူတို့ရဲ့အကူအညီစောင့်ရှောက်ကလည်းလိုအပ်တယ်။ဒါကြောင့်မို့လို့သဗ္ဗေဝဘုဒ္ဓသုမနာဘဝန္တုအလုံးဝါမျက်ဝါသာဖြစ်ကြပါစေ။ဒီစကားလေးကစပြောပြီးတော့နောက်ပါပြောတော့ဆိုအထောပိသကိစ္စသုနန္တုပါတိတံမပြောမယ့်စကားကိုလည်းလေးလေးစားစားနားထောင်ကြပါဒါနဲ့လိုအပ်တာတလေးတစားတတိထားပြီးတော့နားထောင်ဘာရင်ပြောတယ်ဆိုတာတရားဓမ္မကိုလည်းပဲလေးလေးစားစားနားထောင်ပါလို့နတ်တိအရှုဆိုတိုက်တော်နဲ့စကားနဲ့ရသော်ဆရာကဒီတက်ကိုစတာစတာပြီးတော့နတ်တိကိုဘာဆက်ပြောလို့ဆိုတော့တသမာတိဘူတာနိတမေထသဗ္ဗေဒါကြောင့်မို့နတ်တွေအားလုံးဟာနားဆိုင်ပြီးတော့ထောင်ပါတဲ့ဂိယုဒ္ဒဆိုင်နားထောင်ကြပါအလုံးရမယ်ဆိုတာပြောမလို့နားထောင်ကြပါမေတ္တံဒရောထမန္တုတိယသဇာယလူသားတွေအပေါ်မှာမေတ္တာထားကြပါတဲ့မုန်းတိမှုမလုပ်ကြပါနဲ့လို့သူတို့ပြောတာနတ်တွေလူတွေကလည်းပဲနတ်တွေကိုမေတ္တာပို့ရတယ်လို့နတ်တွေကလည်းလူတွေပေါ်မှာမေတ္တာထားပါလို့ပြောဆိုပြတယ်။တဦးနဲ့တူချစ်ခင်မှုဆိုတာအဲ့ဒါမှအရေးကြီးတယ်။လောကမှာအမုန်းတရားတွေပြန့်ပွားလာလို့ရှင်အန္တရာယ်ကြီးတွေဒီကနေ့ခေတ်ကြီးပဲလူသားတွေအချင်းချင်းပြင်းထန်တဲ့အာဃာတတရားတွေရှိတဲ့အခါကိုနာဘုံခွဲဒီနာဘုံခွဲတဲ့ကဘာမှာသာရရစ်စင်ဆိုတာတွေပေါ်လာပေါ့နော်။ဒုက္ခရောက်အောင်လူသားတွေဒုက္ခရောက်အောင်လုပ်တယ်။အမှုအကျင့်တွေဒီကနေ့ခေတ်မှာပေါ်လာတယ်အဲ့ဒါတွေဟာဘာကြောင့်ဒီလိုဖြစ်ရတာတော့ဆိုပြင်းထန်တဲ့အမုန်းတရားတွေကြောင့်ဖြစ်တာတုံးနဲ့တူမေတ္တာထားနိုင်မယ်ဆိုလို့ရှိရင်ဒီအနေထားမျိုးမရောက်ဘူးလို့ပြောတယ်။ဒါကြောင့်မလို့နတ်တွေကလည်းလူသားတွေပေါ်မှာမေတ္တာထားကြပါလို့မြတ်စွာဘုရားရှင်းဥစွာတိုင်တုံး။ဘာဖြစ်လို့လူသားတွေပေါ်မှာမေတ္တာထားခိုင်းတာတော့အကြောင်းမဲ့လားလို့ဆိုတော့မဟုတ်ဘူး။လူသားတွေကဒီဝါသရတ္တောသဟရဏိယေပလိသတ္တမဟိနေရခဏအပမန။လူတွေကပရိသတ်စာပေးနေကြတယ်။ကိုယ်အိမ်ကမှကိုယုံကြည်ရာတချို့လူတွေကဟုတ်လား။ပုံမီဆွဲထားတယ်။နော်။ဓကနာပေးထားတယ်။ဩငပြောတင်ထားတယ်။ဓာတ်တွေကိုပြီးတော့မေတ္တာပို့တယ်အမျှဝေတယ်။ဒိဋ္ဌိကုသကောင်းမှုလုပ်တိုင်းတတ္တဝါတွေအားလုံးကိုအမျှဝေတာ။ဒီအမျှဝေတာဟာလည်းပဲဒါသူတို့ကိုကုသိုလ်တဲ့သဘောပဲ။နတ်ကိုကုသိုလ်တဲ့သဘောပဲ။ကိုလုပ်တဲ့ကုသိုလ်ကောင်းမှုလုပ်ပြီးတိုင်းလုပ်ပြီးတိုင်းသုံးသက်တဘုံတိုင်းကျင့်လီကြဖို့တော့လူတတ်ရှင်မှာသတ္တဝါတို့ချမ်းသာကြပါစေ။အမြရကြပါစေ။ဒါသူတို့ပူဇော်တာပဲ။အမြနဲ့ကုသိုလ်နဲ့ပဲပူဇော်ပေးတာ။အဲဒါကြောင့်မို့လို့မြတ်စွာဘုရားကဒီဝါသရတ္တောသဟရဏိယေပလိတန်တမာဟိနေရခတအပမတ္တာ။လူတွေဟာနေရောညပါဓာတ်တွေပေါ်မှာပူဇော်နေကြတယ်တဲ့ဒါကြောင့်မို့လို့လူတွေကိုဒုက္ခမရောက်အောင်ဆောင်းလျှောက်ကြပါလို့ရှင်းဥစ္စာတိုက်တော်တယ်ဒါယရဏတုတ်တယ်မှာရှင်းဥစ္စာတိုက်တော်တယ်ဆိုတာလည်းဟုတ်အဲ့ဒါနတ်ကိုခွေတာလည်းမဆိုင်ဘူးနော်နတ်ကိုခွေတာဆိုင်နတ်ဆိုတာနဲ့အကုန်လုံးရောပြီးတော့ကိုခွေမှုကိုခွေမှုဆိုတာဘာပြောပြောနတ်ကခိုင်းရင်အကုန်လုံးတာနော်နတ်ကနေပြီးတော့ငါးတက်ပြီးတော့တင်ရမယ်ဆိုလဲငါအတတ်မယ်နွားတတ်ရမယ်ဆိုလဲတတ်မယ်ဆိုရင်အဲ့ဒါတော့နှက်ခိုင်းတာနှက်ကိုွယ်တယ်ခေါ့ဒါကဒီလိုမဟုတ်ဘူးအချင်းချင်းပြန်လာ
ကိုယ်ရင်လာတဲ့မိတ်ဆွေကိုကျွေးတာပွေးတာလဲဒါပူဇော်တယ်လို့ခေါ်တာပဲပူဇော်တယ်လို့ခေါ်တာကိုယ်ရင်ရောက်လာလို့ရောက်လာတဲ့ပုဂ္ဂိုလ်တွေကိုဟုတ်လားကော်ပီလေးတစ်ခွက်တိုက်ရင်လည်းဒါပူဇော်တာပဲသမီးတစ်နတ်ကျွေးရင်လည်းပူဇော်တာပဲအဲ့တော့နတ်တွေပူဇော်တာဆိုတာကိုစားတဲ့ထဲကနေပြီးတော့သူတို့ကိုရည်ညွှန်းပြီးတော့ပေးရင်လည်းသူတို့ဝမ်းသာမှာပဲသူတို့ကိုပူဇော်တယ်အသီးမှတ်ပြုတယ်ဆိုတဲ့အလုံးဟာဒီဟာနတ်ကိုယ်ခွဲတာနဲ့တခြားစီလို့ဒီလိုမှတ်ရမယ်။ရသော်ဘုရားဟောတဲ့ဒီယတနာထုတ်ထဲမှာရှိတယ်။တသမာဟိဘူတံသီတာမေထသဗ္ဗေဘူတာဆိုတာနတ်တွေပြောတယ်။ဒီနတ်တွေအလုံးနားဆိုင်ပြီးတော့ထောင်ကြပါနဲ့။မေတ္တာကရောထမတုတိယပဇာယလူသားတွေပေါ်မှာမေတ္တာထားကြပါမနှောက်ယှက်ကြပါနဲ့လူသားတွေကိုဆောင်ရွက်ကြပါဘာဖြစ်လို့လို့ဆိုလို့ရှိရင်ဒီဝါသရတောသအရန္တိယေပလိလူတွေကလက်တွေပေါ်မှာကိုယ်တိုင်းတာလိုက်ပူဇော်နေကြတယ်သတ္တမဟိနေရက္ခတအပပဒါကြောင့်လူတွေကိုဆောင်ရွက်ကြပါလို့ဟောဒီစကားကိုမြတ်စွာဘုရားအရင်ပြောဆိုလိုတာကဒီစကားကလူတွေနဲ့ညတ်တွေကိုမိတ်ဆက်ပေးလိုက်တာပေါ့ရသော်ဘုရားကြွလာတယ်ဆိုလို့ရှိရင်ဓမ္မရိတ်တကလည်းပါးခံတာပဲဘုရားရောက်တဲ့နေရာဓမ္မရိတ်တကဘုရားတွေမဟုတ်ဘူးသီလသမားတွေရှိတဲ့ပုဂ္ဂိုလ်တွေဓမ္မရိတ်တကပါးခံတာပဲသူတို့ကိုစောင့်ကြတဲ့ညတ်တွေတို့အလုံးမှာရှိတဲ့အိမ်မှာရှိတဲ့ညတ်တွေအိမ်ဆောင်ညတ်တွေခြံဆောင်ညတ်တွေချောင်းဆောင်ညတ်တွေတောဆောင်ညတ်တွေတောင်ဆောင်ညတ်တွေဒါတွေကသူတို့လည်းပဲကိုယ်နေရာအတိအမှန်နေနေကြတာအဲ့ဒီနတ်တွေနဲ့လူတွေနဲ့မိဆက်ပြီးတော့ပေးတယ်အခုမုံရမြုပ်မှာထင်ရှားသွားတယ်အမတန်ထင်ရှားကျော်ကြတယ်တပိဓမာဘက်မှာလည်းပါရဂူမြောက်တက်မြောက်သွားတယ်လေဒီဆရာတော်ဘုရားကြီးဆိုတာလေအလုံးသိကြတယ်ပေါ့လေဒီဆရာတော်ကြီးကလည်းကြီးလေဒီဆရာတော်ကြီးကနတ်ပူဇော်တာမဟုတ်ဘူးသို့တော်လည်းနတ်ကိုရှိခိုးတာနတ်ကိုဝယ်တာမဟုတ်ဘူးသို့တော်လေဒီဆရာတော်ကြီးကမေတ္တာပို့တယ်အမြဝေတယ်ဒါကြောင့်မလို့နတ်တွေကလေဒီဆရာတော်ကြီးကိုဆောက်ရှောက်ရှိတယ်ဘိုးတွေဘာတွေခေါင်းနေတယ်မိုးပြော်မှုဆိုလေဒီဆရာတော်ကြီးကမိုးကမွာရွတ်ပြီးတော့သစ္စာဆုပ်ပေးတယ်မိုးတွေရွာလာတယ်အင်္ဂလိပ်ခေတ်ကလည်းမြန်မာနိုင်ငံမှာမိုးခေါင်ရင်ရှားတွေဖြစ်ခဲ့ဘူးတယ်ဟောလေဒီဆရာတော်ကြီးကမိုးကမွာတို့ဘာတို့တီထင်ပြီးတဲ့အခါမှာအခုလိုသစ္စာတွေဆုပ်ပြီးတော့ဘုဂမဝါဒီပါရီရွတ်ပြီးတဲ့အခါဒီမိုးရီရွာလာတယ်လို့ဒီလိုမှတ်တမ်းနေရှိတယ်။အေးလွန်ဆွဲလို့မိုးရွာတယ်လို့ဆိုတဲ့ဟာတော့အကြောင်းမဲ့တက်တဲ့အဲ့ဒါဟာနော်။အဲ့တော့လက်တည်တဲ့လူတွေမမြင်ရပေမဲ့လို့လက်တည်တဲ့လူတွေကအပြန်အလှန်ချစ်ချစ်ခင်ခင်ရှိဖို့ဆိုတဲ့အတိတ်ပဲဟောဒီမှာယရဏတော့ပေါ်ပြထားတာပေါ့